မင်္ဂလာအခါပေးစီစီအနေနဲ့ကြိုဆိုလိုက်ပါရစေဗျာ2022ခုနှစ်မေလ17ရက်နေ့အတွက်တရက်စာမင်္ဂလာအခါပေးစီစီကိုကျွန်တော်ထိုင်အောင်လည်းတဲတော့ကတ်နေတယ်နမိတ်သက်ပြီးတော့ဟောကြားပြီးတော့မှာပဲဖြစ်ပါတယ်ဗျာဒီလိုနေမျိုးဟောကြားလာတော့လောအင်ဘလမဝမ်းတာဖို့ကောင်းပါတယ်ကြည်နူးဖို့ကောင်းပါတယ်ဒီလိုနေမျိုးကတော့ဘာသာရေးကိစ္စ၊ဒေသမီးကိစ္စ၊ဖျားမှုတဲ့ကိစ္စနော်ခကြီးတွေလက်လက်သွားလာတဲ့ကိစ္စတွေလွန်အင်မတမကောင်းပါလေဗျကို့လည်းအကူညီမဲ့သူမိတ်ဆွေကောင်းတွေပေါ်တတ်တယ်ဆရာသမားလိုပုဂ္ဂိုလ်မျိုးတွေကလည်းကို့အကူညီကောင်းအဆောက်အအုံကောင်းတွေပြည့်တတ်တဲ့အချိန်ကာလတစ်ခုဖြစ်ပါလေဗျအဲ့တော့ခကြီးတွေကိုရည်ရွယ်ထားတယ်ဆိုရင်တော့အင်တိုင်းအားတိုက်တာသွားပါရဲတင်းတာသွားပါဒီလိုနေမျိုးမှာမိမိတို့ရဲ့လုပ်ငန်းဆောင်တာတွေကတလဲလာနိုင်တဲ့ပတ်သက်တဲ့လုပ်ငန်းဆောင်တာတွေလွန်စွာမှာပဲကောင်းသောနေ့တစ်နေ့ဖြစ်ပါတယ်။ငွေကြေးကကကွန်ပျူတာကင်မရာကြက်ဒီလိုကိစ္စတွေရောင်းချင်းဝယ်ချင်းလုပ်ငန်းစတင်ချင်းတွေအောင်မြင်တဲ့နေ့တစ်နေ့လည်းဖြစ်ပါတယ်ဗျ။တခုတတိယမှာတော့ဒီလိုနေမျိုးမှာမိမိထံသို့ဆရာတုတွေဘိုးတော်တုတွေလိန်လေလှည့်ပြမဲ့သူတွေယုံကြည်အောင်ပြောပြီးတော့လိန်လေလှည့်ပြမဲ့သူတွေရောက်လာတတ်တာတော့တတိထားမယ်ရှောင်ရှားသေးတဲ့ရဲ့ဒေသကြီးလည်းရှိပါတယ်အဲ့ဒါကတော့အရှိစူးစူးကိုသွားခြင်းကိုရှောင်ရှားမှာဖြစ်ပါတယ်ဒီလိုနေမျိုးမှာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိတယ်သူတင်ကိုတွေပြောရဆိုတော့ရှင်းရလျက်စားတွေရှိတယ်ဆိုရင်တော့ကိုယ့်ဘက်ကနေကံအတာစီးရဖို့ဝတ်ဆင်သွားမယ်လက်ကြီးကလာလေးတမျိုးလည်းညံကြပြဆုပ်ပြပါအဲ့ဒါကတော့ဝတ်ဆင်သွားတဲ့နဲ့လက်ကြီးကလာကတော့အနီရောင်ပဲဖြစ်ပါလေဗျအနီရောင်ရဲရဲပါတယ်ဝတ်စားလေးကြက်သွေးရောက်ပါတယ်ဝတ်စားလေးဝတ်ဆင်သွားခြင်းအပြင်ကိုယ့်ဘက်ကကံတာသီးရမယ်ကံခွင့်လန်းကောင်းလို့ရမှာပဲဖြစ်ပါလေဗျဒီလိုနေမျိုးမှာထီထိုးကစားခြင်းတဲ့သူတွေအတွက်လက်ကြီးနဲ့မှာတစ်ခုလည်းရွေးချယ်ပြပါမယ်အဲ့ဒါကတော့ခုနှစ်ကနန်းနှစ်ကနန်းများများပါလေထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်ပါလေခုနှစ်ကနန်းနှစ်ကနန်းစိုးမိုးအားကောင်းတဲ့နေ့တစ်နေ့လည်းဖြစ်ပါလေကဒီလိုနေမျိုးမှာမွေးပွားတဲ့တာသမီတွေကလေးငယ်တွေကတော့ထိတ်တန့်ရအောင်မြင်တတ်တယ်သူတို့ရောက်ရှိနေတဲ့ဘဝအဆင့်တန်းမှာဘယ်တော့မှမရောက်ရဲမတင့်တယ်ဘူးသူတို့ဘဝမှာအောင်မြင်ဖို့သူတို့ဘဝမှာတိုးတက်ဖို့သူတို့ဘဝမှာထိတ်တန့်ရောက်ဖို့အများအားကြိုးစားနေတဲ့ကလေးငယ်တွေတာသမီတွေပဲဖြစ်ပါတယ်ဆိုရဝင်နေလို့မဆိုရင်တော့ယာတူကြီးတွေရတတ်တယ်။စီရေးအုပ်ချုပ်ရေးကျွမ်းကျင်နေတဲ့တာသမီတွေဖြစ်ပါလေဗျာ။အထက်လူကြီးယူတီအောင်အောက်လက်ငယ်သားကိုချစ်ခင်နှစ်သက်အောင်နေတတ်တဲ့နေနဲ့တာသမီတွေဖြစ်ပါလေဗျာ။ဒီလိုနေမျိုးမှာတိတ်တန့်ပြီးစိတ်ကျင်တဲ့သူတွေအတွက်ကတော့တတ္တဒီဝမနုဿနံတတ္တဒီဝမနုဿနံဆိုပြီးတော့တနေ့ကိုပရိခုနှစ်ပတ်စိတ်ကမှာပဲဖြစ်ပါလေဗျာ။မိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းထွက်ခြင်းနဲ့ဆိုလို့ရှိရင်တော့နှီးလေးခုနှစ်ချောင်းနဲ့เนาะနှီးခုနှစ်ချောင်းနဲ့ TV တို့ပြီးခောက်ပြီးဆူတော့ပါမိမိတို့ရဲ့အရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိခဲ့ပြီဆိုလို့ရှိရင်တော့အိမ်ဖျားမှာနှင်းစီပန်းအနီရောင်ခုနှစ်ပွင့်ကိုဖန်ခွက်တက်တက်တွေရေထည့်ပြီးတော့ကတ်တူပူဇော်လှူဒန်းမယ်ဆိုရင်တော့လူကြီးမင်းတို့ရဲ့ကန်စတာညံ့ခိုက်ပြီးပြပြောက်ပြီးကောင်းကျိုးချမ်းသာရောက်ရှိစေနိုင်ကြောင်းပါဗျာယနေ့ယခုချိန်အနေနဲ့စပြီးတော့လူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများစီလဲအောင်မြင်ဒီတဲ့အောင်မြင်ခြင်းတိုးတက်ဒီတဲ့တိုးတက်ခြင်းဒီမောချမဲ့သူဖြစ်ပါစေတည်းဒွာလန်တာလို့လာလန်ဖြောက်ပါစေတည်းဘေးရဝေးကွာပါစေတည်းမူဆန်ပန်းပမာလန်ပြနိုင်ပါစေတည်းအောင်စီပိုင်စီနိုင်စီခိုင်စီရဲ့လို့ကျွန်ုပ်ထိုင်အောင်လည်းလူကြီးမင်းတို့ကဒီနေရာကနေစူတောင်းမြေတာများလှိုက်လိုက်လေလေပို့တာလိုက်ရเจ้าပါခင်ဗျာ